Ladies and gentlemen, các sản phẩm mai này xoay phục của lần này phong sản đi tiêu cầu rồi. Chia tình cảm mà mình sử dụng á, anh cũng là nên bắt đầu đấy. Sau khi cô sau khi đồng chí bông chỉ sang phát sinh lâu bông cho tiền trả về tiền trả kịp vậy mà. Thế nào là chia tình cảm là rửa của chúng ta đi lưu tuy à mà nó refresh lâu lại đã rửa sạch. Bây giờ thì chúng lưu đến lâu tháo thì đi đại alo lúc cái chỉ sang phát này. Sorry, lúc cái chỉ sang phát này lâu đến lâu tháo thì nào. A khu cho nó là lúc cái chỉ sản phẩm của nền sao bắt được khu anh em nhớ lâu đến đâu mới xuống nhớ đa số lúc cái chỉ sản phẩm mà nó là để mà mới sử dụng cho nó là online sao bắt được khu mà xin đi đấy rồi backend sao bắt được khu nó đang chạy à mày chạy mới xuống cho nó đi liền mà tàu nó mà tàu mới là khu cho nó project được khu lâu dài đấy còn cho nó bay lại mấy bay bây giờ ta cho nó em lâu rồi chỉ project lười lý với cho nó được khu lâu dài bây giờ mới sử dụng u mà bây giờ rồi khu cho nó chạy rồi làm mấy anh nó đi nấu amo nấu mo no more này cho IDX index của chúng ta run này đi được xả run này lên mấy tôi bỏ run này cho tôi cho bỏ number tổng thảo mà run này rồi bỏ number tổng thảo cho biến chỉ cái lưu cái hồ sơ bỏ number tổng thảo là tôi lưu ra dây là lên mấy cho nó ra chỉ sản rồi đúng là chỉ sản rồi phía đấy rồi ra của nhà rồi ra thế mà object điểm nhà ấy bà lên đó đó là cho nó đi xả vào đi lên này rồi cho nó là bao lâu lại mới xóa ဒီလေးကိုကျွန်တော် copy ကူလိုက်မယ် copy ကူဒီထဲတော့ထည့်ထားမယ်ကျွန်ရဲ့ project ထဲကဒီထဲတော့ထည့်ထားမှာနော် http ရဲ့ local host ကပေါ့နံပါတ်3000သွားမယ်သွားတဲ့အခါကျရင်ဒီ data တွေ return ပေးလိမ့်မယ် json data တွေအဲ့ဒါတွေကိုကျွန်တော်တို့ကဒီကနေ load in လမ်းလုပ်မယ်ပေါ့နော်အဲ့တော့ဘာမှကျွန်တော်မပြောင်းလဲဘူး server တစ်ခု run ထားလိုက်တာပဲ online server ကနေပြဖို့ကျွန်တော်ခက်ခဲအခက်အခဲရှိတော့ခု offline server ကနေပြတာဟုတ်ပြီအဲ့တော့အဲ့ data တွေကိုကျွန်တော်လမ်းပြီး load in လုပ်ပြီဆိုတော့ number 1ကကျွန်တော်data return ပြတာဘာတွေပြီးလဲ local host ရဲ့ port number 3000 local host ရဲ့ port number 3000ကကျွန်တော်တို့ဒီ data return ပြတာနော်အဲ့တော့အဲ့ဒီ data တွေကိုကျွန်တော်သွားယူမယ်ယူပြီးတော့ကျွန်တော်ကဒီထဲမှာလာပေါ်ပြမယ်အလွယ်လေးပဲကျွန်တော်မှာ link ပြောင်းလာပြီတွေ့မလား link ပြောင်းလိုက်တာနဲ့ကျွန်တော်ဘယ်ကိုရောက်လာပြီလဲအဲ့ဒီ data အားလုံးသူ့လို loading လုပ်နေမယ်ဒီ URL ကနေနော်အစောကကျွန်တော် local URL ကနေ loading လုပ်တာအခုကကျွန်တော်ကဒီ global url မဟုတ်ဗျာပြောပြချင်တာဆာဗာနေပြီးတော့ online server ကနေပြီးတော့ loading လမ်းလုပ်တယ်လုပ်ပြီးတော့ကျွန်တော်ဘယ်ကို land ပေးထားလဲ df component ကိုပေးတယ်ပြီးတဲ့ခါကျရင်ပြီးရလာတဲ့ data array တွေကိုဝင်သွားပါအမှတ်ချက်တတိထားဖို့လိုတယ် return ပေးတော့ကျွန်တော်တို့ကို json array result ကို return ပေးတာဟုတ်တယ်မလားအဲ့တော့ကျွန်တော်တို့က data array file file ဖြစ်တော့ data array တွေကနေပြီးတော့တန်ဖိုးကိုယူတဲ့ခါကျရင် data array.is20 result ဆိုတဲ့ array ကိုယူမယ်လို့ပြောလိုက်ဒါဆိုရင်ပြီးပြီကျွန်တော်တို့ general အားလုံးကသူ့လိုလိုအလုပ်ဖြစ်သွားရင်ကျွန်တော်တို့ဘာမှလုပ်ချင်မလို့ပြန်ပြီးတော့ data ပြန်ပေါ်လာပြီအဲမိတ်ဆွေတို့ချက်တိထားခြင်းခု loading လုပ်တဲ့ data အားလုံးကဘယ်ရနေလာရလဲဒီ URL နေလာတာနော် okay အဲ့တော့ဘာမှကျွန်တော်စိုးရင်ကြမလို့တခုတော့ရှိရမယ်ဆိုတော့တူဟိုကျွန်တော်တို့ကအခုလောလောဆယ် run နေတာ angular port number 4200 node.js ကကြာ port number 3000မှာ run နေတာဒီနှစ်ခုကိုကျွန်တော်တို့ကညီအောင်လှမ်းလုပ်တဲ့အခါကျလှမ်းပြီးတော့ data request လောက်ရင်ဒီ cross browser ပေါ့ cross original browser ပြဿနာတက်တယ်ဗျအဲ့ပြဿနာတက်တဲ့အခါကျမိတ်ဆွေကျွန်တော်ဆန်းလို့ဆန်းလို့ရမှာမဟုတ်ဘူးကျွန်တော်လည်းဆန်းလို့မရခဲ့ဘူးဒါပေမဲ့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့order out နေတာနော်ဒီ add on ထဲမှာကျွန်တော်ဒါလေးကိုတော့ထည့်လိုက်တဲ့ extension တွေကနေပြီးတော့ဒီတစ်ခု CORS Cox everywhere ဆိုပြီးတော့ cross browser restriction ကိုတင်ပြီးတဲ့ဟိုကြော်ပြီးတဲ့ကောင်းနေနော်အဲ့ဒါဆိုရင်တော့ပြန်လာမရှိဘူးအားလုံးအလုပ်လုပ်တဲ့ဒီကောင်းဒီ plugin ကို install လုပ်ထားလိုက် install လုပ်ထားပြီးရင်ကျွန်တော်ကဒီမှာကြည့်လိုက်ဒီ plugin လေးကိုကျွန်တော်နှိုးထားတာပုံမှန်အဖြစ်ကျွန်တော်ပိတ်ထားလိုက်ရင်တော့အကြောင်းမတူဘူးအလုပ်လုပ်နေအစိမ်းအောင်လေးပြလိုက်မယ်အကောင်လေးအလုပ်လုပ်နေတဲ့ခါကျမှကျွန်တော်တို့ကလမ်းပြီးတော့ request ကိုဒီလိုလမ်းလုပ်လို့ရတယ်ဒါဆိုရင်ဒီပုံစံလေးပြပြီးမှာပေါ့နော်အဲ့တော့ဘာမှအပြောင်းလဲမရှိဘူးမိတ်ဆွေတို့ local မှာကြွအောင်ကျင်ထား local မှာကြွအောင်ကျင်ထားဆိုကျွန်တော်တို့အစောကကြည်လာခဲ့တယ် URL ဖြစ်တဲ့ power လဲ access ထဲကနေပြီးတော့ load တယ် load တယ်ပေါ့ဒါတို့တစ်ချက်ကြွအောင်ကျင်ထားရင်တကယ်လက်တွေ့ဘဝမှာအလုပ်လုပ်တဲ့ server နဲ့ပတ်သက်ပြီးတော့လဲကြွအောင်ပါပဲ yes cdx access ထဲက dutyn.tutorials.json.json နော်အဲ့ဒါ reference တစ်ချက်နဲ့ဒီလိုလိုအဖြေပေးရမယ်အခုကမပေးဘူးဖြစ်နေတယ်ဘာကြောင့်လဲ local g server ကကျွန်တော်တို့ကဘာမထားလိုက်ဘူးလဲမိတ်ဆွေတို့တစ်ချက်ကြည့်ကြည့်ရင် local g server ကျွန်တော်ကအားလုံးကဒီကောက်မှာ array မရှိဘူးမိတ်ဆွေရှိချင်တယ်ဒီလိုလုပ်လိုက်ဖို့ local g server လည်းရှိချင်ကျွန်တော်က json object အဲ့ထဲမှာ json ie array ဖြစ်တဲ့ ies 20 result ဆိုတဲ့ json array ရှိရလို့ပြော၎င်း json array ထဲမှာကျွန်တော်တို့အစောက data အားလုံးပြန်ထည့်ချလိုက်ပေါ့နော်အဲဒါဆိုရင် json array ဖြစ်တဲ့ result ထဲမှာတန်ဖိုးအားလုံးဝင်သွားလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ကအပြည့်အကုန်ထွက်လိမ့်မယ်နော်
ဟို server နဲ့ဒါနဲ့မကွာတော့ဘူး server နဲ့ reset နဲ့ပေးတယ်လို့ကျွန်တော်တို့ကလည်း offline ဖြစ်တဲ့ကျွန်တော်တို့ဒီ local data ကိုစမ်းတော့လဲ reset array နဲ့ပေးလိုက်တဲ့အတွက်ကြောင့်ပြန်နာမရှိဘူး။နောက် json လို့ပို့လဲမရှိဘူးမစိုးရိမ်ပါနဲ့ json လို့လည်းကုလို့လို့ရဥမာစိုးကြပါဆိုကျွန်တော်ကကျုပ်ဘာကိုသုံးထားလဲ title idea ကိုသုံးထားတယ်အခုကျွန်တော် json file မင်းစီကမရှိရင်တိစောက်တယ်နေ့တစ်ချက်ပြပေးမယ်အဲ့တော့ဒီလိုဥမာပေါ့ကျွန်တော် reset ကိုမသုံးတော့ဘဲနဲ့တိစောက်ပြမယ်အမှမှကျွန်တော် object တစ်ခုတိစောက်မယ်ဒါက array ပေါ့နော် array ထဲမှာကျွန်တော် json object id ကိုအာဥမာ tax id လို့ပဲပြောလိုက် tax id 1နော်ပြီးရင်ကျွန်တော်က title ကိုကြတော့TSD test DIDI title 1လို့ပြောထားရမယ်ပြီးရင်နောက်ထပ် JSON object ကိုထပ်တည်ဆောင်မယ်ဒီလိုပဲလွယ်လွယ်လေးပဲအာ ID ပဲပို့ format တိုင်းပဲလေနော်အားလုံးကသူ tax ID 2လို့ပေးလိုက်မယ်ပြီးရင်နောက်မှလာပြီး comma ခန့်ပြီးတော့ DIDI title ကကြတော့ TSD test I test title 2လို့ပေးလိုက်မယ်အပို့တစ်ခုခုထည့်ခြင်းလဲမေးဆိုထည့်လို့ရတယ်ကျွန်တော်က EX extra the just for testing 1လို့ပြောလိုက်မယ်အောက်မှာကျွန်တော်နောက်ထပ်အပို့တစ်ခု8 time format 2ပဲ extra extra ဆိုပြီးတော့ just for testing 2လို့ပြောလိုက်မယ်ဒီ TSD testing 2လို့ပြောလိုက်မယ် okay ဒီမှာ semicolon ခံလို့တော့မမေ့နဲ့ကြည့်စမ်းကျွန်တော် key of value နှစ်ခုလုံးက double ကုန်းနဲ့ရေးရတယ်အဲ့ဒါလေးတစ်ချက်တည်းထားအဲ့တော့ကျွန်တော်ကဒီ data လေးကိုလုတ်တင်လုပ်မယ်ဆိုရင်မှလာပြီးတော့ app ထဲမှာ reset ထဲကလုတ်တင်လုပ်ဆရာမလိုတော့ဘူးပြီးတော့ကျွန်တော် ID ရော title ရောနောက်တစ်ခုဖြစ်တဲ့ extra data ကိုကျွန်တော်ထည့်လိုက်ပြီးအဲ့တော့ ex ident.esdi extra ကိုကျွန်တော်လုတ်တင်လုပ်လို့ရပြီနော်လက်တွေ့စမ်းကြည့်ခြင်း image မှာ live refresh လာလို့ကြည့်ဒါဆိုရင်3မျိုးကျွန်တော်တို့တပြပြပေးလိမ့်မယ် title ရယ်ဟော ID ရယ် title ရယ်ဒီကကျွန်တော်တို့တို့ extra ID ရယ် title ရယ်နှစ်ခုပဲရှိရတယ်နောက်တစ်ခုထပ်ထည့်ခြင်းလားလွယ်လွယ်ကူကူပဲကျွန်တော်က tutorial မှာလာပြီးတော့ power object တစ်ခုကို copy ကူအောင်မှာလာပြီးတော့ paste လုပ်တော်ကြကြရင်ကျွန်တော်စီရ json file မပါလို့မိတ်ဆွေတို့စမ်းလို့မရဘူးလို့နားမလည်ဘူးလို့ဖြစ်မှာဆိုလို့ json file ကိုပေါ့စိတ်ကြိုက်ရေးပြီးစမ်းလို့ရတယ်ဒါဆို3ခုဖြစ်သွားမိတ်ဆွေတို့တွေ့ရလိမ့်မယ်နော်အဲ့တော့နောက်တစ်ချက်ကကြတော့ကျွန်တော်တို့က online အနေနဲ့ loading လုပ်တာလည်းမိတ်ဆွေစမ်းကျင်နေဆိုရင်ကိုပိုင်ကျွန်တော်တို့ local host လေးတစ်ခုဖန်တီးထား local host ထဲမှာမှအလုပ်ဆရာရှိရအားလုံးအလွယ်တကူလုပ်လို့ရတယ်ကျွန်တော်ဒါ Node.js သင်ခန်းစာမိတ်ဆွေကျွန်တော် Node.js သင်ခန်းစာဝင်ပြီးလေ့လာရတော့ဒါတွေတွေ့ရလိမ့်မယ် backend server မှာ Node.js ကိုသုံးတာကိုတွေ့ရလိမ့်မယ်နော်တော်ကလေး main stack တင်ခဲ့တာခရရကြောင့်အပြည့်အတန်ကြားလို့နည်းနည်းအာရုံညောက်သွားတာ main stack ကျွန်တော်ရဲ့ main stack တင်ခဲ့တာကိုလည်းမိတ်ဆွေတို့လေ့လာခြင်း node.js ကို angular.js ကို apex.js ကို mongodb ကိုအားလုံးနဲ့တွဲပြီးအလုပ်လုပ်ပြထားတာကိုတွေ့လိမ့်မယ်အခုတော့ကျွန်တော်က angular တင်ခဲ့တာဖြစ်တဲ့အတွက်ကြောင့် angular တစ်ခုပဲအလုပ်လုပ်နေရတာအဲ့တော့ node တင်ခဲ့တာကြောင့်ကျွန်တော်က get method နဲ့မသုံးဘဲနဲ့ post method နဲ့တုံးပြီးအလုပ်လုပ်ကြည့်မယ်ကျေးဇူးအများကြီးတင်ပါတယ် wifi.org ပါ sunny.org ပါ